are thi ye twe twe pi lo thai pi lo lwan swe sia kaung era ma thaitana gorama mya buddha thi uruwela ma 6 ne aduru jin bu do sia haung phit ta kae de ye thi ji 2 yak ko ho ya yin kaung me thuro tama pat de sin myin myin ya pi da ana thuro ko ta yu ho ma lo ji lai da ai 2 yak ka te pi kaung တယောက်ကလွန်ခဲ့တဲ့9ရက်ကသေးတယ်တယောက်ကမနေ့ကညနေဆောင်ကသေးတယ်အဲ့ဒါ၄ဒီစဉ်းစားထားသတ္တမသဝနံအတိဒုံလဘံဆိုတာဒါပဲတရားနာရဖို့အခွင့်အရေးကပရိသတ်ရပါဖြစ်လေရခဲ့တယ်နော်တရားနာရဖို့အခွင့်အရေးပါဖြစ်လေရခဲ့တယ်ဒီအပေါ်ကျွန်းတည်းဟာခက်ခက်ခဲခဲရတာဘုန်းကြီးတို့ကမ္ဘာဗုဒ္ဓဘာသာညီလာခံမှာ အီရန်က29ခုနှစ်ယောက်လေးလာရေးဆိုလာနားထောင်သွားကြတယ်။ဒါလောက်ဗုဒ္ဓသာသနာခိုင်ခိုင်မာမာအမြင့်တွဲပြီးတော့ဒါလောက်ကြီးညိုတဲ့လူမျိုးတွေရဲ့စုဝေးတဲ့ဒီတိုင်းပြည်သူတို့ရောက်ရတာသူတို့ဘဝမှာကံကောင်းလုံးလို့တယောက်ကဘုန်းကြီးကိုပြောသွားတယ်။ ဘုရားကပြောသွားတယ်ဗုဒ္ဓသာသနာပထဝီဝင်ကိုပြန်ဖတ်တော်လေးလာထားသလောက်ဆိုရင်မင်းတို့အီရန်အီရတ်ဆိုတဲ့နည်းမျိုးဟာရှေခေကအသောကမင်းကြီးရဲ့လက်ထက်တော်ကကံဘောဇာတိုင်ခေါ်တယ်ကွဘုရားသာသနာထွန်းကားတဲ့အရာကဘုရားသာသနာလုံးဝကွယ်ပြောက်နေတာဆိုတော့ဟာကျွတ်တို့မြေကြီး အာတကယ်သူမြတ်တဲ့မြေပဲတဲ့ခုမှတမျိုးဖြစ်နေတာဆိုပြီးတော့သူတို့လည်းပဲပြန်ပြီးတော့သတိရတယ်ပေါ့လေအဲ့ဒီသမိုင်းကြောင့်လေးကိုပြန်ပြောပြတော့အဲ့တော့ဂျီယိုဂရဖီကဘုဒ္ဓဇင်ပေါ့လေဒါလည်းလိလကျင်စရာတော်ကောင်းတယ်နယ်မြေတွေရဲ့အနေထားပျောက်ကွယ်ပြောင်းလဲသွားတာလေဒီတော့မှနေရောက်တော့ဆရာကြီးတွေကိုဟောမယ်တယောက်ကမနေ့ကသေပြီတယောက်ကလွန်ခဲ့တဲ့တစ်ရက်က9ရက်ကသေသွားပြီ အကောလုံးအာယုပဗျမဘုံရောက်နေကြတယ်ဒီတော့ဘုရားပါပြောလေမဟာဇာနိယောဝဒအလာရောကာလမောမဟာဇာနိယောဝဒဥဒကောရမပုဒ်တော်ဒီနှစ်ယောက်တော့ဆုံးရှုံးနိနာကုန်ကြပြီ။ဘာကြောင့်လဲသောတပတာရယုတ်သကုပတာရယုတ်ဆရှိတဲ့ဒီပတာရယုတ်တွေမရှိတဲ့တတဝမျိုးဟာအတန်လည်းမကြမ်းနိုင်ဘူးအဆင့်လည်းမမြင်နိုင်ဘူး။ အဲ့ပြေရှိပါတယ်မှာတပါးပါအဲ့တော့ပရိသတ်ကြီးမြတ်စွာဘုရားရဲ့တရေဥဟာနော်အာလာရနဲ့ဥဒကကိုဟောဖို့ဟောဖို့အဲ့ဒီတရေဥဒီနှစ်ယောက်ကိုဟောဖို့မဖြစ်နိုင်တော့မှဟိုငါးယောက်ပဲလှည့်သွားတာဆိုတာလေးကိုသိတာအဲ့တော့ငါးယောက်ပဲလှည့်လေသွားရဒီငါးယောက်ကငါးရဲ့အလုပ်ကျွေးတွေကျေးဇူးများတယ်ဘယ်မှာလဲဆိုတော့မိုင်း200လောက်ဝေးတယ်မိဂရာကိုရောက် အဲ့ဒါကိုမြတ်စွာဘုရားတပါးဒီကုန်းချောင်းကြွတာဝဇ္ဇလာဇံဆယ်နှစ်ရောက်ကနေကြွလိုက်တာလာပြီနေညနေဆောင်းတော့မိဂရာဝုံကိုရောက်ကြမိဂရာယုံကိုဆက်ရောက်တော်မူတယ်သိပိသားတွေကိုဘုန်းကြီးတို့ခြုံပြောမယ်ငါးယောက်နဲ့တွေ့တဲ့အခါမြတ်စွာဘုရားအရှိလောကနာကလာပြီဝန်အနောက်လောကနာကနေဝန် နင်းနဲ့လာနှစ်ပတ်ဆန်ရွှေရောင်ဝေရောင်ဒီအပြိုင်သွန်းနေတဲ့လာပြီနေရဲ့ညာချမ်းကာလတွေ့မေဘိကဝေအန္တပပ္ပစီဒေနာနသေဝိတ္တပါဟေဘဝသန္တရာဝလွတ်လို့တဲ့ပုဂ္ဂိုလ်ကအစွန်းနှစ်ဖက်တော့လွတ်အောင်ရှောင်းအဲ့ဒါမြတ်စွာဘုရားရဲ့အစဆုံးသောတရားပြီးတော့မှအလေလန်းကလိုက် အလေလန်းလိုက်ရင်ပါရောက်လဲသစ္စာကိုသိတယ်တိပိသားတွေခြုံပြောတာလာပြီနေ့ကစဟောတာတနေ့တယောက်တယောက်သောတာပန်ဖြစ်ကြတယ်လာပြီကျော်၄ရက်ရောက်တော့၅ရောက်စလုံးသောတာပန်ဖြစ်ပြီးပြီလာပြီကျော်၅ရက်နေ့ရောက်တဲ့အခါမှာအနတ္တတရားဟောလိုက်တာအလုံးတပြိုင်တည်းယဟန္တာဖြစ် တပြိုင်နဲ့ဒီယဟန္တာဖြစ်ပြီးတော့အဲဒီ9ရောက်စလုံးဟာတရင်လေတပါးစီတပါးစီယဟန်ပြုပြီးသားလဲဖြစ်နေပြီးကြပါပြီ
အဲ့ဒါကြောင့်အဲ့ဒီမှာဗုဒ္ဓရှင်တော်ပွင့်ပြီးတဲ့နောက်ပိုင်းမှာနှစ်လတင်းတင်းပြီးတဲ့ဝါဇလဗိနေဟာဓမ္မယရဏနဲ့တန်ခယရဏတို့စတင်တဲ့နေပဲအဲ့ဒါဝါဇလဗိရောငါးရည်နေရောက်တော့အနတ္တသုဟောပြီးရဟန္တာအလုံးဖြစ်ပြီးတဲ့နောက်ပိုင်းမှာနောက်ထပ်ပရိသတ်ကြီးတပါးလောက်အတွင်းမှာ ยะตะเนตะกวะตอตะเถตะ96ยောက်ละจาบีอาลองบาผิดจะเลยยันปิจะเดยันดาผิดจะเลยเอ้อวาสุลันภีกะนี่ยะตะตะ2ปะอะต้วมาเป็นอาลองยะหันดาบะลောက်ยะยะหันดา60ยะตอเลยเอริยะปะ60เนี่ยมัสสาเปยวากะ မိဂရာဟောမဝါကအကြောင်းဆောက်ပေးတဲ့လူလည်းမရှိပါဘူး။ဝါကြောတဲ့အချိန်ရင်းကျလာပြီးရောတည့်ရဲ့ဘဝရဏပြုတ်ပြီးတော့အဲ့ဒီအပါ60တော့ကိုစုဝေးစုဝေးပြီးတော့ပေးတဲ့မိန်ကောင်းဟာကိုနေ့ကဘုန်းကြီးတို့ရုတ်ပြတဲ့မိန်ကောင်းပဲ။အဲ့တော့အပါ60စလုံးကိုအားလုံးကြည့်ရပရိသတ်ရဲ့အဘိညာဉ်6ပါး ธรรมปัจฉิปปริตัมมีรัญญ์4ပါးยาปี้ได้ยะหันนาปุคคโญจีฤอเบญญ์6ပါးธรรมปัจฉิมาปริตัมมีรัญญ์4ပါးยาปี้ได้ยะหันนาปุคคโญจีเบนะปะปริตัยเยเบนะปะอปา60รู้สุวีรหมู่จะดาเบนิเบยะเบเฉิงเบเนียเลลุโซยิงมหาติกฤตยา3กุนี่เยวาโซลัพพิเอ ရင်ကျော်လမ်းပြီနေပဝရဏနေเนาะအဲ့ဒီအစည်းအဝေးမှာအဲ့တော့ဘုန်းကြီးတို့ကပြောခြင်းနဲ့ပေါ့လေဘာပြောခြင်းလဲဘုန်းနဲ့သာသနာသမိုင်းမှာပထမဆုံးဗုဒ္ဓဆမ္မေဟာဘာမှလဲဆိုအဲ့ဒါပဲလို့ပြောခြင်းမင်းနဲ့ပါစုဝေးလဲ60စလုံးယန္တာကြီးတွေ60စလုံးပဲအဘိညာဉ်ယသမပတ်ယ ပရိသမိဒညာရတဲ့ယဟန္တာကြီးတွေမို့လို့ဒါဆမ္မစ်လို့ခေါ်တာထိတ်တန့်ပုဂ္ဂိုလ်ကြီးတွေကိုဒါဆမ္မစ်ခေါ်တယ်အဲ့ဒီဗုဒ္ဓဘာသာသံဃာတော်အရှင်မြယဟန္တာအရှင်မြအပါ60တို့ရဲ့အစည်းအဝေးမှာရသော်ပြမိန့်တဲ့စကားဟာစရထဘိကဝေစာရိကံယဟန္တုခရီးထွကြပရိသတ်ရဲ့ယဟန္တုဘာလို့ကြ ဘိဒာယေယဟန်ဒီဘာလို့ကြာကြောင်းထိုင်ကြလို့စမပြောဘူးဘာစပြောလဲခရီးထွဲသေးသေးချာချာရှာထားတာဒီစာကိုယ့်အတွက်အထောက်အထားရအောင်လို့ကိုယ်ကလည်းကျောင်းကတဲ့ဘုန်းကြီးမှမဟုတ်တာဟုတ်လားခုဗုဒ္ဓဘာသာအစည်းအဝေးကြီးပြီးုံရှိသေးတဲ့လက်ထဲမှာအစည်းအဝေးဖိတ်စာကလေးခုရနေ ဖေဗူလာလမှာတဲ့နယူးဒယ်လီမှာဗုဒ္ဓဘာသာကွန်ဖရင့်တစ်ခုကြွားပါတယ်2005နိုဝင်ဘာလမှာတကမ္ဘာလုံးရှိတဲ့ဗုဒ္ဓဘာသာရောခရစ်ယာန်ရောအစ္စလာမ်ရောဟိန္ဒူရောဂျူးရောဘာသာပေါင်းစုံတို့ရဲ့ခေါင်းဆောင်တို့ရဲ့အစည်းအဝေးစပွန်ဆာကစပိန်နဲ့အစ္စရေးကလုပ်မယ်